ဒီနေ့မှာတော့နှစ်ထောင်ဆယ်တစ်ခုနှစ်ကထွက်ရှိခဲ့ပြီးတမိုင်းချင်းဟာသားနဲ့ဒီမှာရုပ်ရှင်မျိုးစားဖြစ်တဲ့ Israel Davidလို့အမည်ရတဲ့စကားကိုပြသပေးသွားမှာဖြစ်ပါတယ်။ဇလန်းဆုံးဖြတ်တွေရှေ့မှာပါဝင်နေပါတယ်တတိထားပြီးကြည့်ရှုပေးပါပါရီမျိုးရဲ့ညနေပိုင်းချိန်တစ်ခုမှာဒရစ်ဟာသူ့ရဲ့အလုပ်ရှင်ဖိလစ်ကိုမျိုးထဲမှာကားမောင်းတင်ဆောင်လာခဲ့ပါတယ်။ရင်ကြောပိတ်ဆို့မှုကိုစောင့်ရတာပြင်းစရာကောင်းလာတဲ့အခါဒရစ်ကအချိန်နှုန်းကန့်သက်ချက်ကိုချိုးဖောက်ပြီးတခြားကားတွေကိုကြပေါ်ဖြတ်ကမိပွိုင်းတွေကိုလည်းဂယုမဆိုင်ပဲအချိန်ပြင်းပြင်းမောင်းနေပါတော့တယ်ဒါကြောင့်ရဲတွေကသူ့နောက်ကိုလိုက်ပါတော့တယ်ဒရစ်ကရဲတွေကိုမျက်ခြေဖြတ်နိုင်ရင်ယူရိုတရားဆိုပြီးအလောင်းစားလုပ်ပေမဲ့တရားအောက်ရောက်မောင်းနေပြီးတဲ့နောက်မှာတော့ရဲတွေကနှစ်ဖက်ညက်ပြီးခြုံကိုဖမ်းဆီးမိသွားပါတယ်ဒရစ်ကတော့စိုးရင်ပုံတိတ်မပြပဲဒီတစ်ခါတော့ရဲတွေကိုယ်တိုင်လမ်းပြလိုက်ဖို့ပေးစေရမယ်ဆိုပြီးယူရို200ထပ်မံအလောင်းစားလုပ်ပါတယ်ရဲတွေကသူ့ကိုကားပေါ်ကဆင်းခိုင်းတဲ့အခါသူကစိတ်ဆိုးမှန်ဆိုးဖြစ်တော့အားတလုံးမျိုးတယောက်ဆောင်ပါတော့တယ်ဖိလစ်ကလှုပ်ရှားလို့မရကြောင်းနဲ့သူ့ကိုစေးရုံပို့နေတာဖြစ်ကြောင်းရဲတွေကိုပြောပါတယ်ရဲတွေကကားနောက်ဖုံးထဲမှာပြီးတက်ကူလာထိုင်ကိုတွေ့ရှိသွားတဲ့အခါနဲ့ဖိလစ်နားကိုချင်းကပ်တဲ့အခါဖိလစ်အတက်ယောဂထနေတယ်လို့မျိုးဒါဟာလည်းတယောက်ဆောင်တာပါတွေ့ရတဲ့အတွက်ဒါဟာတက်တည်ဖြစ်သွားပါတယ်အရေးပေါ်အခြေအနေလို့မြင်တဲ့အတွက်ရဲတွေကဒရစ်ရဲ့အချိန်ပြင်းမောင်းနေမှုကိုခွင့်လွှတ်ပေးလိုက်ပြီးစေးရုံသွားရလမ်းတစ်လျှောက်သူတို့ကိုယ်တိုင်လမ်းပြဖြစ်လိုက်ပါပို့ဆောင်ပေးပါတယ်အလောင်းစားနိုင်သွားတာကိုအောင်ပွဲခံတဲ့အနေနဲ့ဒရစ်က Veris Alpha Aquaria အဖွဲ့ရဲ့ Casoper တချင်းကိုဖွင့်လိုက်ပြီးသူတို့သွားမဲ့နေရာကိုရောက်တဲ့အခါရဲတွေထွက်သွားတာနဲ့ဖိလစ်နဲ့အတူဆေးလေးတောက်ကြပါတယ်ဒရစ်ကသူ့အဆင်ပြေအောင်ဖြည့်ရှင်းမယ်လို့ကတိပေးပြီးစေးရုံဝန်ထမ်းတွေသူတို့ကိုမတွေ့ခင်မှာပဲကားမောင်းပြီးထွက်ပြေးခဲ့ကြပါတယ်ဖိလစ်နဲ့သူ့ရဲ့လက်ထောက်မာဂါလီတို့ဟာလူနာထင်းတစ်တယောက်ရှာဖွေဖို့အင်တာဗျူးတွေလုပ်နေခဲ့ကြပေမဲ့လျှောက်ထားသူတွေအားလုံးကအင်တာဗျူးမေးခွန်းတွေပေါ်တာမန်ကာရှန်ကာတို့မဟုတ်ထူးဆန်းတဲ့အဖြေတွေပဲပေးကြတာမို့တိတ်အဆင်ပြေဖြစ်နေခဲ့ပါတယ်ဒါပေမဲ့သူ့လက်မဟုတ်သေးတာကိုဂယုမဆိုင်ပဲဒရစ်ဆိုအတင်းဝင်ရောက်လာတဲ့အခါသူတို့ရုတ်တရက်အဲဝသွားကြပါတယ်အကြောင်းကတော့သူဟာအလုံးလက်မဲ့ထောက်ပံ့ကြေးရရှိနိုင်ဖို့အတွက်သူ့ကိုအလုံးမခံကြောင်းလက်မှတ်ထိုးထားတဲ့စာရွက်အချို့ကိုပဲလိုချင်လို့ပါသူကပွင့်လင်းလုံးပြီးနင်းနေရိုင်းဆိုင်တဲ့အပြင်မာဂါလီကိုပါလိုက်ငန်းနေပါသေးတယ်ဒါပေမဲ့ဖိလစ်ကသူ့ကိုသဘောကျသွားပြီးနောက်နေ့မှာလက်မှတ်ထိုးထားတဲ့စာရွက်တွေလာယူဖို့ပြောလိုက်ပါတယ်ဒရစ်ဟာဆင်းရဲတဲ့ရက်ကွက်ကသူ့အိမ်ကိုပြန်လာခဲ့ပြီးမောင်နှမငယ်လေးတွေအားလုံးကနောက်ဆက်နေတဲ့ကြားကပဲရေချိုးဖို့စူးစမ်းပါတယ်တခြားသူတွေထက်အသက်နည်းနည်းကြီးပြီးတာဝန်တိတက်တဲ့သူ့အမမီနာရဲ့အကူအညီကြောင့်ပဲအချိန်မီရေချိုးနိုင်ခဲ့ပါတယ်အမေဖြစ်သူပြန်လာကိုစောက်နေလုံးပြတင်းပေါက်ကနေကြည့်လိုက်ရမှာညီဖြစ်သူအာရာမာဟာတန်တရားဖြစ်ဖွယ်ကားတစ်စီးပေါ်ကဆင်းလာတာကိုသတိပြုမိသွားပါတယ်အဲ့ဒီကောင်လေးအိမ်ထဲဝင်လာတဲ့အခါကျောင်းမှာရှိနေခဲ့တာလို့ပဲပြောပြီးအိတ်ကိုဆွဲကပြန်ထွက်သွားတာကြောင့်ဒရစ်ကသူတခုခုကြံစီနေရဆိုတာပို့ပြီးတော့တေချာသွားပါတယ်ညနေပိုင်းမှာအမေဖြစ်သူပြန်ရောက်လာတဲ့အခါသူကိုလာတဲ့ခွေဖဲတဲ့အိုးကိုလက်ဆောင်ပေးပြီးမေးတဲ့အခါမှာတော့အားလက်ရခီးထွက်နေတာလို့လိန်ပြောပါတယ်ဒါပေမဲ့အမေကတော့သူ့ကိုမြင်ရတာဝမ်းမသာပါဘူးအကြောင်းကတော့သူဟာ6လလုံးလုံးပျောက်ချက်သားကောင်းနေပြီးဖုံးတစ်ချက်တောင်မဆက်ပဲအခုမှသူမရဲ့အိမ်ကိုဟိုတယ်လို့သဘောထားပြီးရုတ်တရက်ပေါ်လာတာကြောင့်ပါဒရစ်ရဲ့အလိန်ညာအားလုံးကိုအကျွေးမဲ့စိတ်ကုန်နေပြီဖြစ်ပြီးစောင့်ရှောက်ရမယ့်တခြားကလေးတွေလည်းရှိသေးတာမို့သူမကဒရစ်ကိုအိမ်ကနေမောင်းထုတ်လိုက်ပြီးပြန်မလာဖို့ပြောပါတယ်ဒရစ်ကတော့ရက်ွက်ထဲကသူငယ်ချင်းချိုးနဲ့အတူဆေးလိပ်တောင်မုံစားရင်းညကိုကုံလုံးစေခဲ့ပါတယ်နောက်နေ့မှာဒရစ်ကသူ့စာရွက်တွေအတွက်ဖိလစ်ရဲ့အိမ်ကိုပြန်သွားရအိမ်ထင်းကြီးဤပုံကကြိုဆိုပြီးအိမ်နဲ့လိုက်လံပြသပေးကဖိလစ်ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေကိုပြောပြပါတယ်ဒရစ်ကိုပိုင်ရေချိုးခန်းနဲ့ရမယ့်တီးတန့်ခန်းကိုလည်းပြပါတယ်ဒရစ်ကရေချိုးကန်ကြီးကိုငေးကြည့်နေတော့ဖိလစ်စီခေါ်သွားခြင်းခံရပြီးဖိလစ်ကလက်မှတ်ထိုးထားတဲ့စာရွက်ကိုပေးုံတင်မကပဲအလောက်ကင်ခွင့်လမ်းတစ်ခုပါကမ်းလှမ်းလိုက်ပါတယ်ဒရစ်ကတလအစမ်းခံကာလကိုလက်ခံလိုက်ပြီးဖိလစ်ကသူ့နှစ်ပတ်တောင်ခံမှာမဟုတ်ဘူးလို့လောင်းကြပေးထပ်ပါတယ်ပစ္စည်းတွေကိုသူ့ခန်းထဲတည်လာပြီးတဲ့နောက်ဒရစ်ဟာဖိလစ်ကိုဘယ်လိုပြုစုရမလဲဆိုတာအတင်ပြခံရပါတယ်ခြေထောက်တွေကိုတွေးလေလေပတ်အောင်ဘယ်လိုလုပ်ပေးရမလဲပြီးတက်ကူလာထိုင်ပေါ်ဘယ်လိုတင်ရမလဲရေချိုးပေးတာနဲ့အဝတ်စားလဲပေးတာတွေကိုဘယ်လိုကူညီရမလဲဆိုတာတင်ယူရပါတယ်ဖိလစ်အိမ်သာတက်ပြီးရင်ခြေအိတ်အရှိကြီးတွေစွပ်ပေးရတာနဲ့ဖင်ဆေးပေးရတာတွေကိုတိလိုက်ရတဲ့အချိန်မှာဒရစ်အတွက်အခြေအနေကစိတ်ကူးရခတ်သွားပါတယ်ဒါပေမဲ့သူဘလောက်ပဲညှဉ်းညူပြီးအဲ့ဒီအလုပ်တွေကိုမလုပ်ဘူးပြောပါစေနောက်ဆုံးတော့အလုပ်ရဲ့တာဝန်တခုအနေနဲ့လက်ခံလိုက်ရပါတယ်ညနေပိုင်းနောက်ကျတဲ့အချိန်မှာခေါမိုးပေါ်မုံစားရင်အပန်းဖြေနေတော့ဖိလစ်ရဲ့တမီးအလီဇာနဲ့သူမရဲ့ရေးစားဘက်စတီယန်တို့ချစ်တင်းအောင်ဖို့တီးတက်နေရလိုက်ရှာရင်နောက်ဆက်တာခံရပါတယ်ဒရစ်ကသူ့ဘီယာကိုမျှဝေဖို့ညှင်းဆန်ပြီးသူတို့နှစ်ယောက်လုံးကိုမောင်းထုတ်လိုက်ပါတယ်ဒရစ်ကဖိလစ်နဲ့နေ့စဉ်လုပ်ငန်းဆောင်တာတွေကိုမြန်မြန်ပဲကျင်းသားရလာပါတယ်အစပိုင်းမှာဖုန်းကိုနားမှာကပ်မပေးပဲဖိလစ်လက်ထဲကမ်းပေးမိတာမျိုးဒါမှမဟုတ်ရေချိုးနေတော့လူနာဆောင်ကြီးရဲ့အတန်ဖန်းဆက်ကိုမေးထားခဲ့တာမျိုးသင်ခန်းစာရယူရတဲ့အမားချိုးရှိခဲ့ပေမဲ့ပါဖိလစ်ရဲ့စာတွေကိုဖိုင်တွဲမျိုးမျိုးနဲ့ခွဲခြားသိမ်းဆည်းဖို့လည်းတင်ယူရပါတယ်စာအများစုကိုဖိလစ်အတွက်သူဖွင့်ပေးရပေမဲ့သူကြည့်ရှုခွင့်မရှိတဲ့တီးတန့်ကိုရေးကိုရာစာချိုးရှိပါတယ်အမျိုးသမီးလည်းအလုပ်သမားတွေကိုကြော်ညာထားတဲ့လက်ကမ်းစာဆောင်တခုကိုတွေ့တဲ့အခါဖိလစ်ပြောသလိုအမိုက်ပုံငယ်လွှင့်မပစ်ပဲအဲ့ဒီအတွက်တီးတန့်ပိုင်တစ်ခုလုပ်ပြီးအစပြုသိမ်းဆည်းထားဖို့ဆုံးဖြတ်လိုက်ပါတယ်ဒီဘဝတင်မှာအလုပ်ကြီးပဲလုပ်နေတာတော့မဟုတ်ပါဘူးဒရစ်ကပျော်ပျော်နေဖို့အမြဲတည်ကြအောင်လုပ်ပါတယ်သူကမာဂါလီကိုအောင်မြင်မှုမရပဲဆက်ပြီးပိုးပန်းနေစေဖြစ်ပြီးတခါတရံလင်အလုပ်သမားတွေကိုအိပ်ရာထဲလာဖို့ခေါ်တတ်ပါသေးတယ်တမနက်မှာတော့ဤပုံကဒရစ်နောက်ကျလို့လာဆိုရင်သူ့အိတ်ထဲကအနည်းရှိတဲ့လက်နက်အချို့ကိုတွေ့သွားပေမဲ့ဒါနဲ့ပတ်သက်ပြီးဘာမှတော့မပြောသေးပါဘူးဒီနေ့ဒရစ်ရဲ့အလုပ်ကဖိလစ်ကိုကားမောင်းပို့ရမှာဖြစ်ပေမဲ့ဖိလစ်ကိုကုန်ပစ္စည်းတစ်ခုလိုမျိုးဘင်ကားနောက်ခန်းထဲမှာမတင်ချင်တာကြောင့်တိတ်မတုံးဖြစ်တဲ့ပြန်ကားကောင်းစားတစ်စီးပေါ်တင်ဆောင်သွားပါတယ်ဖိလစ်ကအစပိုင်းမှာဒါကမစီလျော်ဘူးလို့ထင်ပြီးလက်တွေ့ကျတဲ့တယ်လို့ပြောပေမဲ့မကြခင်မှာပဲပြင်းစရာမကောင်းပဲပုံမြန်နဲ့မောင်းနေမှုအပေါ်စိတ်လှုပ်ရှားလာပါတယ်ဤပုံကတော့ဒါကိုသဘောမတူဆဲပါအိမ်ပြင်ထွက်ဖို့ကြိုးစားတဲ့အခါတားမြစ်ထားတဲ့ဆိုရဲတကားပေါ်ကဆိုင်းဘုတ်ကိုဂယုမဆိုင်ပဲအိမ်ဝင်ဝါမှာလာရထားတဲ့အိမ်နီးနားချင်းတယောက်ရှိနေပါတယ်ဒရစ်ကအချိန်ဆိုင်မနေပဲအဲ့ဒီလူစီသွားပြီးရှက်ရင်ကြီးကော်လာကိုဆွဲကကားမရွှေ့မချင်းချင်းချောက်ပါတော့တယ်ဖိလစ်ကဒရစ်ရဲ့လောက်ရပေါ်အထင်ကြီးသွားပေမဲ့ဤပုံကတော့ထုံးစံတိုင်းသဘောမကျပါဘူးသူတို့နှစ်ဦးပြတိုက်ကိုသွားကြပြီးအဲ့ဒီမှာဖိလစ်ကပတ်တူစပေါ်မှာအနီကွက်တစ်ကွက်ပဲပါတယ်ပန်းချီကားတစ်ချက်ကိုဝယ်ဖို့ပြင်ဆင်နေတာဖြစ်ပြီးဒရစ်ကတော့ဒါကပိုက်ဆံပေးဝယ်ရလောက်အောင်တန်ဖိုးမချဤဘူးလို့ယူဆပါတယ်အဲ့ဒီနောက်ဖိလစ်ဟာသူ့ရဲ့ဆွေမျိုးတယောက်နဲ့တွေ့ဆုံရမှာအဲ့ဒီဆွေမျိုးကဒရစ်ဟာအကြမ်းဖက်တဲ့သူမို့သူ့အကြောင်းလူတိုင်းစိုးရိမ်နေကြကြောင်းသတိပေးပါတယ်သူရာဇဝတ်မှုမတန်းရှိဘူးတာကိုလည်းသိထားပေမဲ့ဖိလစ်ကယူမဆိုင်ပါဘူးသူကဒရစ်ကိုသဘောကျတာကသူ့အပေါ်မတနာတတ်ပဲအတူတူနောက်ပြောင်ပေါင်းတင်းလို့ဖြစ်ပါတယ်
မာဂါလီကိုထပ်မံပိုးပန်းပေမဲ့မအောင်မြင်ပဲပြီးနောက်ဒရစ်ဟာမိဖို့ချောင်ထဲမှာအီဘွန်နဲ့အတူထမင်းစားရင်းဖိလစ်ကမာဂါလီကိုစာစီကုန်းခိုင်းနေတဲ့အတန်ကိုနားထောင်နေပါတယ်ဒါဟာတီးတန့်စကားပြောဆိုမှုလို့အကြောင်းပြပြီးအီဘွန်ကလူနာဆောင်ကြည့်ဆက်ကိုပိတ်လိုက်ကဘာဖြစ်နေလဲဆိုတာရှင်းပြပါတယ်ဖိလစ်ဟာအီလီယိုနိုလို့ခေါ်တဲ့အမျိုးသမီးတဦးနဲ့စာချင်းစာနာတွဲနေတာဖြစ်ပြီးဒရစ်ကိုဖွင့်ခွင့်မပေးတဲ့စာတွေကအဲ့ဒါတွေပါဒါပေမဲ့သူကအီလီယိုနိုနဲ့လူချင်းတစ်ခါမှမတွေ့ဘူးပဲသူတို့ရဲ့ဆက်ဆံရေးကစားနဲ့ပဲသက်ဆိုင်နေတာဖြစ်ပါတဲ့အချက်အကြောင်းပြောရင်းနဲ့အဲ့ရမဝင်ခင်မှာဥယျာဉ်မှုကအီဘွန်ကိုအမြဲငေးကြည့်နေတာကိုဒရစ်ကဆနောက်လိုက်ပါသေးတယ်သူအိပ်ပျော်ဖို့စူးစမ်းနေတော့လူနာဆောင်ကြည့်ဆက်ကနေထူးဆန်းတဲ့အတန်တွေကြားရပါတယ်ဖိလစ်အသက်ရှူရခက်ခဲနေတာပါသူစူးစမ်းရင်တော့လစ်လျူမရှုနိုင်တဲ့အတွက်ဒရစ်ကဖိလစ်ရဲ့အခန်းကိုသွားပြီးနှစ်သိမ့်စကားတွေနဲ့မျက်နှာတုပ်ဖို့အဝတ်ဆိုတစ်ခုသုံးကထင်းချောင်းပေးပါတယ်နောက်ဆုံးတော့ဖိလစ်အိပ်ပျော်သွားပြီးခဏကြာမှပြန်နိုးလာကလေကောင်းလေတက်လိုချင်တယ်လို့ပြောပါတယ်ဒီတစ်ခါတော့ဒရစ်ကတွန်းဆုံမနေပဲဖိလစ်ကိုပြီးတက်ကူလားထိုင်ပေါ်တင်ဆောင်လေကြုံပေးပြီးမြေကမ်းပေးမှာလမ်းလျှောက်ထွက်ခဲ့ကြပါတယ်ဒါဟာဖိလစ်အတွက်ပါရီမျိုးရဲ့ညအလှကိုမမြင်ရတာကြပြီဖြစ်တဲ့ပထမဆုံးအချိန်ဖြစ်ပြီးအခုတော့သူပိုပြီးစိတ်အေးသွားပါပြီသူကဒရစ်ကိုဆေးတွေကအမြဲမတိုးကြောင်းနဲ့တခါတရံမရှိတော့တဲ့အစိတ်ပိုင်းကနာကျင်ခြင်းဒိုဆိုဗီအက်တေကိုခံစားရကြောင်းရှင်းပြပါတယ်မင်းကလေးချိုဖျက်လျှောက်သွားတာကိုမြင်တဲ့အခါဖိလစ်ကသူဟာသူ့အခြေအနေကြောင့်မျိုးသမီးတယောက်ကိုပျော်ရွှင်အောင်မလုပ်ပေးနိုင်တော့ကြောင်းဒါပေမဲ့နားရွက်ကိုနှိမ့်နေပေးရင်အာယုံခံစားမှုရှိတဲ့နေရာတွေမို့ကျဉ်းနှံ့မှုကိုခံစားရနိုင်သေးကြောင်းဖွင့်ဟပါတယ်ဒိုဆိုဗီအက်တေဝေဒနာပြန်ထလာဖို့ဖြစ်လာတဲ့အခါဒရစ်ကသူ့ရဲ့ဆေးကြောက်လိပ်ကိုဖိလစ်နဲ့မျှဝေပေးပါတယ်ဖိလစ်ကအဆက်ကမတောက်ချင်ပေမဲ့နောက်ဆုံးတော့သဘောကျသွားပါတယ်အဲ့ဒီနောက်စားတောက်ဆိုင်တစ်ခုကိုသွားကြပြီးအတူတူစားတောက်ရင်နောက်ပြောင်ကြကဖိလစ်ကသူ့တိတ်ချောင်းကိုထပ်မံမျှဝေဖို့ဆုံးဖြတ်လိုက်ပါတယ်သူဟာသူ့ဇနီးနဲ့ကြောင်းသားဘဝတွေကတွေးခဲ့တာဖြစ်ပြီးလက်ထပ်ပြီးတိတ်မကြခင်မှာပဲသူမကငါးချိန်တိုင်းသားလျှော့ခဲ့ကကုသမရတဲ့နာရာရှီယောဂခံစားခဲ့ရပါတယ်ဒါကြောင့်အဲလီဇာကိုမွေးစားခဲ့ကြတာပါဖိလစ်ကပြိုင်ပွဲတွေစွန့်စားရတဲ့အားကစားတွေနဲ့အချိန်နှုန်းကိုအမြဲတမ်းနှစ်သက်ခဲ့ပြီးပါယာဂလိုက်တာကဒါတွေကိုပေးစွမ်းနိုင်ခဲ့ပါတယ်ပါယာဂလိုက်တာစီးနေတော့ရာသီဥတုဆိုးရွားမှုကြောင့်ပြစ်ကြပြီးလေပင်ရိုးကျိုးသွားခဲ့တာဖြစ်ပေမဲ့သူ့အတွက်တကယ်မတန်ဆွမ်းမှုကပြီးတက်ကူလားထိုင်မဟုတ်ပဲဇနီးတီမရှိပဲရှင်တန်နေရတာလို့သူယူဆဆဲပါစကားတွေထပ်မံနောက်ပြောင်ပြီးတဲ့နောက်ဖိလစ်ကရက်ဆွဲကိုတတိယသွားပြီးဒရစ်တလအစမ်းခံကာလပြည့်သွားပြီးမို့တရားဝင်အလောက်ခန့်လိုက်ပြီးဖြစ်ကြောင်းသိလိုက်ရပါတယ်နီးကပေးခဲ့တဲ့လက်ဆောင်ဖြစ်လို့ပါသူမကနှစ်စဉ်တစ်လုံးစီပေးခဲ့တာဖြစ်ပြီးသူတို့အတူရှိခဲ့တဲ့အချိန်နဲ့ကိုက်ညီရဲ့အလုံး25လုံးတိတိရှိပါတယ်နောက်နေ့မှာဒရစ်ကကြောင်းဆင်းလာတဲ့မီနာနဲ့စကားပြောဖို့သွားရသူမကဒရစ်တယောက်အိုးချောင်းရှာခိုင်းတာကလွယ်လို့မစိတ်ချတွေပြန်မဖြေရဲ့အတွက်စိတ်ကောက်နေပြီးအင်ကိုရဲတွေဖုံးဆက်နေကြောင်းလည်းပြောပြပါတယ်အဲ့ဒီနောက်သူကအာရာမာစီသွားရောက်ပြီးအာရာမာကမူရစေ30ကီယန်နဲ့မိထားကြောင်းဝန်ခံပါတယ်ဒရစ်ကနေ့လည်စာကြွေးဖို့ခေါ်ပေမဲ့အာရာမာကညင်းပြီးအရင်ကတန်တရားဖြစ်ဖွယ်ကားပေါ်ပဲပြန်တက်သွားပါတယ်နောက်ပိုင်းမှာဖိလစ်ကအီလီယိုနိုစီစာစီကုန်းခိုင်းနေတာကိုဒရစ်ဝင်ရောက်နားထောင်ခွင့်ရပါတယ်သူကဒီလိုကြပြဆန်းဆန်းစာရေးနေတာပြင်းစရာကောင်းပြီးဖိလစ်အနေနဲ့ပို့ပြီးပွင့်လင်းတိုက်ရိုက်တင်ကြောင်းယူဆပါတယ်6လက်လုံးလုံးစာပဲရေးပြီးတပ်ပုံတော်မလဲရသေးတာကိုလည်းမန်ဝနိုင်ဖြစ်နေပါတယ်စာတဆောင်ပေါ်ကသူမရဲ့ဖုန်းနံပါတ်ကိုတွေ့ရတဲ့အခါဒရစ်ကဒါကိုအခွင့်အရေးဖြစ်ယူပြီးသူမစီဖုန်းခေါ်ကဖိလစ်ကိုဖုန်းတင်းကင်ပြီးစာသားတွေပြင်ဘက်ကနေနောက်ဆုံးမှာစကားပြောစေခဲ့ပါတယ်သူတို့စကားပြောတာအဆင်ပြေလုံးတာကြောင့်ဖိလစ်တယောက်သူမနဲ့အမြဲဖုန်းပြောနေပါတော့တယ်ဒရစ်နဲ့အတူအော်ပြပွဲသွားကြည့်ခါနီးချိန်မာတောင်ဖြစ်ပြီးအဲ့ဒီပွဲမှာဒရစ်ကတရုတ်ဆောင်တွေရဲ့ဝတ်စုံတွေကိုကြည့်ပြီးလောင်ပြောင်ရမောပါတယ်နောက်နေ့မှာဒရစ်ကဖိလစ်ကိုအီလီယိုနိုနဲ့တပ်ပုံချင်းလဲဖို့သဘောတူအောင်တိုက်တွန်းပြီးတက်ကူလားထိုင်ပေါ်ကပုံကိုရွေးပေးပါတယ်အဲ့ဒီနောက်သူပန်းချီဆွဲနေတော့အဲလီဇာကဆေးလိပ်တောင်းဖို့အခန်းထဲစုဝင်လာပြီးပန်းချီဆွဲဖို့စူးစမ်းတာကိုလောင်ပြောင်ပါတယ်ဒရစ်စိတ်ဆိုးပြီးသူမကိုမောင်းထုတ်လိုက်ကဖိလစ်စီသွားရဖိလစ်ကလက်ရှိမှာအီဘွန်ကိုလင်ဖြတ်ခင်ကပုံနဲ့လဲခိုင်းနေတာတွေ့ရပါတယ်ဒရစ်စုဝင်လာပြီးအဲလီဇာအကြောင်းတိုင်တန်းကဖိလစ်အနေနဲ့တမိကိုဆုံးမတင်ကြောင်းဒါကိုအီဘွန်လဲသဘောတူပါတယ်မပြောခင်မှာပဲအီဘွန်ကတပ်ပုံကိုလင်းလုံးသမားဖိုင်ထဲမှာဝတ်ထားလိုက်ပါတယ်ဖိလစ်ကသူမနဲ့စကားပြောဖို့သဘောတူပေမဲ့ဒရစ်ပန်းချီဆွဲနေရဆိုတာကိုလူခန့်နဲ့ပြောလိုက်မိတဲ့ပေါ်ပို့ပြီးအိုက်ဝါသွားပါတယ်ရက်တွေဆက်လက်ကုန်လွန်လာတာနဲ့အမျှဖိလစ်နဲ့ဒရစ်တို့ရဲ့တန်ရောစင်ကပိုခိုင်မြဲလာပါတယ်ဒရစ်ကဖိလစ်ကိုနင်းတော့ရဲခေါ်သွားစော့တယ်လို့သူ့အပြင်ထွက်ပြေးတဲ့အခါမှာလည်းအတူခေါ်သွားပါတယ်ဖိလစ်ကဒရစ်အတွက်ပထမဆုံးဝတ်စုံနောက်တိုင်းကိုဝယ်ပေးပြီးတမိကိုစူပူချင်းမောင်းတာကိုဒရစ်ကအတန်ဖန်ဆက်ကနေနားထောင်ပါတယ်ဒရစ်သူ့ရဲ့ပထမဆုံးပန်းချီကားကိုအချောတက်ပြီးတဲ့နောက်မာဂါလီကိုပြတရားသူနမ်းဖို့စူးစမ်းတဲ့အခါသူမကပါရိုက်လိုက်ပါတယ်ဖိလစ်ကတော့ပန်းချီကားကိုသဘောကျပြီးရောင်းချပေးဖို့စူးစမ်းမယ်လို့ကတိပေးပါသူတို့နှစ်ဦးအတူတူကောင်းမွန်တဲ့အချိန်တွေရရှိကြပြီးပုံမြန်တဲ့ကားကိုယူလာဆေးကြောက်တူတောက်တာလင်လုံးသမားတွေအတူခေါ်တာတွေလုပ်ကြပါတယ်ဖိလစ်ရဲ့မွေးနေ့ရောက်တဲ့အခါသူတိတ်ပြီးစိတ်မပါပါဘူးနှစ်တိုင်းမှာသူတို့ပါတီပွဲချင်းပတ်ပေးတာကိုအန်းစားချင်အောင်ဆောင်ရပြီးသူအသက်ရှင်သေးလားဆိုတာလာကြည့်ကြတဲ့ဆွေမျိုးတွေနဲ့တွေ့ဆုံရတာမို့ဖိလစ်ကဒါတွေအားလုံးပြင်းစရာကောင်းနိုင်မယ်လို့ဆိုပါတယ်သူနဲ့ဧည့်သည်တွေကန်ထဝင်ဂီတတွေကိုနားထောင်နေတုန်းဒရစ်ကအခန်းထဲမှာငိုနေတဲ့အဲလီဇာကိုလိုက်ရှာပါတယ်သူမကအီဘွန်ရဲ့ဆေးလုံးချိုတောက်ထားပေမဲ့သူမထင်တယ်လို့တေးစေမှာတော့မဟုတ်ပါဘူးသူမဝန်းနေရတဲ့အကြောင်းရင်းကဘတ်စတီယန်ကလမ်းခွဲပြီးဆဲဆိုသွားတာကြောင့်မို့ဒရစ်ကိုအဲ့ဒီကောင်လေးနဲ့စကားပြောပေးဖို့တောင်းဆိုရဒရစ်ကအဖိုးခတ်တစ်ခုနဲ့သဘောတူလိုက်ပါတယ်တစ်ချိန်တည်းမှာပဲဖိလစ်ကဒရစ်ရဲ့ပန်းချီကားကိုသူ့ဆွေမျိုးတယောက်စီပြသပြီးယူရိုဆက်တူညီနဲ့ဝယ်ယူအောင်စီးအောင်နိုင်ခဲ့ပါတယ်ဒရစ်ကထမင်းစားခန်းကိုပြန်သွားပြီးအီဘွန်နဲ့စကားပြောရမှာကလေးကဖျက်လို့ခေါ်တဲ့သူနဲ့တွဲနေပေမဲ့လောလောဆယ်အခြေအနေတိတ်မကောင်းကြောင်းပြောပြတာကြောင့်ဒရစ်အတွက်မျောလင်းချက်ရှိလာပါတယ်ပါတီပွဲအေးဆက်လာတဲ့အခါဖိလစ်ကကန်ထဝင်ဂီတသမိုင်းတစ်လျှောက်အရေးကြီးဆုံးတခြင်းချို့ကိုဒရစ်ကိုနားထောင်ခိုင်းပေမဲ့ဒရစ်ကတော့ပြန်ပြီးနောက်ပြောင်ယုံပဲတက်နိုင်ပါတယ်တီးဝိုင်းပြီးသွားတဲ့နောက်သူကဒဇက်ဖယူလာပြီးရဲရစ်ဆယ်အက်ဖာအဲခွဲရရဲ့ဖဲရဲ့ဖဲဆယ်ဒစ်စာတခြင်းကိုဖွင့်ကကွင်းလယ်မှာကပ်ပါတော့တယ်သူကအလွန်တော်သူဖြစ်ပြီးပါတီကတခြားလူတွေကိုပါအတူတူလာကပ်ဖို့စီးအောင်နိုင်ခဲ့ကဖိလစ်ကဒါကိုကြည့်ပြီးသဘောကျနေပါတယ်နောက်ပိုင်းဖိလစ်ကိုအိပ်ရသိတဲ့အခါဒရစ်ကအီလီယိုနိုစီကနောက်ဆုံးစာကိုဖွင့်ဖတ်ပါတယ်သူမကတပ်ပုံပို့ထားပြီးအတော်လေးချောမောကလာမဲ့ဘက်ပါရီကိုလာရင်စုံဖို့ပြောထားပါတယ်ချင်းတွေးမဲ့နေရောက်တဲ့အခါအီဘွန်နဲ့ဒရစ်တို့ကဖိလစ်ကိုအဝတ်စားတွေခါလဲပေးပြီးအကောင်းဆုံးဝတ်စုံကိုရှာဖွေပေးပါတယ်အီဘွန်ကဖိလစ်ကိုလိုက်ပို့ပေးမှဖြစ်လို့ဒရစ်ကသူ့ရဲ့အားလက်ရက်ကိုသုံးပြီးဘတ်စတီယန်စီတွားရောက်ကအဲလီဇာကိုတောင်းပန်ဖို့နဲ့နေတိုင်းကရိုဆုံးမှုလာဖို့ချင်းချောက်ပါတယ်ဆံပင်ပုံစံပြင်ဖို့လည်းပြောခဲ့ပါတယ်အဲ့ဒီနောက်သူ့အမေအလုပ်လုပ်တဲ့နေရာကိုသွားပေမဲ့အဝေးကနေပဲငေးကြည့်ခဲ့ပါတယ်စားတောက်ဆိုင်မှာအီဘွန်နဲ့ဖိလစ်တို့ကအီလီယိုနိုကိုစောင့်နေပေမဲ့
သူမကအတော်လေးနောက်ကျနေပါတယ်တနာရီလောက်ဆောင်ပြီးရဲ့နောက်ဖိလစ်ကလက်လျှော့လိုက်ပြီးဒရစ်ကိုဖုံးဆက်ကသူ့ကိုခေါ်သွားခိုင်းပါတယ်ပြီးတော့အီလီယိုနိုဆိုင်ထဲကိုရောက်လာတာကိုသတင်းပြုမိပဲဆိုင်ကထွက်သွားပါတယ်အဲ့ဒီညမှာပဲဖိလစ်ကဒရစ်ကိုသူ့ရဲ့ကိုယ်ပိုင်လေရင်နဲ့ခေါ်သွားပြီးပန်းချီကားရောင်းရငွေတွေကိုပေးလိုက်တဲ့အတွက်ဒရစ်အတိုင်းထက်အလုံးပျော်ရွှင်သွားပါတယ်နောက်နေ့မနက်မှာကျေးလက်ဒေတာကိုရောက်ရှိကြပြီးဖိလစ်ကပါယာကလိုက်တာစီးဖို့ဆုံးဖြတ်ကဒရစ်ကိုပါတင်းဆွဲခေါ်ပါတယ်ဒရစ်ကဒါကိုလုံးဝမလုပ်ချင်ပေမဲ့အစပိုင်းမှာကြောက်လန့်ပြီးရဲ့နောက်ဆုံးတော့အဲ့ဒီအတွေ့အကြုံကိုသဘောကျသွားပါတယ်အိမ်ပြန်ရောက်တဲ့အခါအာဒါမာကဒရစ်ကိုစောင့်နေပြီးမျက်နှာမှာဒဏ်ရာတွေတွေ့ရတဲ့အတွက်အဆုခံရပါတယ်အာဒါမာကသူ့ဘဝမှာဘာဖြစ်နေလဲဆိုတာဒရစ်ကိုမပြောပြစဲမို့ဒရစ်ကသူ့ကိုအခန်းထဲမှာစောင့်ခိုင်းပြီးမီနာစီဖုံးဆက်ကစိတ်မပူဖို့ပြောပြီးဖိလစ်ကိုအိပ်ယာတိတ်ဖို့သွားပါတယ်ဖိလစ်ကတော့မအိပ်ချင်သေးပါဘူးဒရစ်ကိုပန်းချီကားတစ်ချက်အတူတူကြည့်ခိုင်းပြီးနောက်သူ့မိသားစုအကြောင်းမေးမြန်းရဒရစ်ကအစပိုင်းမှာမပြောချင်ပေမဲ့နောက်ဆုံးတော့ပြောပြပါတယ်အာဒါမာကနေပညာအရာသူ့ညီရင်းမဟုတ်တယ်လို့သူ့မိဘတွေကလည်းမိဘရင်းမဟုတ်ပဲဦးလေးနဲ့အတော်တို့ဖြစ်ပါတယ်သူတို့ကကလေးမရနိုင်တဲ့အတွက်ဒရစ်အသက်၈နှစ်အရွယ်မှာစီနီဂေါကနေခေါ်လာခဲ့တာဖြစ်ပြီးသူ့ရဲ့နာမည်ရင်းကဖိုးထေရာဘျူတီရဲဖြစ်ပေမဲ့တခြားကလေးတွေမှာလည်းအဲ့ဒီနာမည်ရှိတာမို့ဖဲဟဲလို့ခေါ်ရကနေဟဲဖြစ်လာတာပါဒီနေ့မှာသူ့တော်ကအံဖွယ်နီးနဲ့ကိုဝင်ရလာခဲ့ပြီးဦးလေးတည်ဆုံးသွားပြီးရဲ့နောက်တခြားမျိုးသားတွေနဲ့တခြားကလေးတွေလည်းရှိလာခဲ့ပါတယ်ဒရစ်ကအယ်လီဇာအကြောင်းပြောခဲ့တယ်လို့မျိုးပဲဖိလစ်ကအာဒါမာမှာစီကန်းလုံနေကြောင်းထောက်ပြပြီးဒရစ်ကိုအလုပ်ကနေထုတ်လိုက်ပါတယ်အကြောင်းကတော့သူဟာလူအိုကြီးတယောက်ကိုပြုစုရင်းနဲ့ပဲသူ့ဘဝတစ်ခုလုံးကိုကုံဆုံးမသွားတင်ပဲမိသားစုအနားမှာရှိနေတင်လို့ဖြစ်ပါတယ်နောက်နေ့မနက်မှာဆယ်ပင်ပုံစံအစ်စ်နဲ့ဘက်စတီယန်ကနေ့စဉ်ဂရိုဆွတ်မို့လာဖို့ပြီးရဲ့နောက်ဒရစ်ကပစ္စည်းတွေတင်ပြီးသွားဖို့ပြင်ဆင်ပါတယ်မာဂါလီကနှုတ်ဆက်ဖို့ရောက်လာပြီးဒရစ်ကနောက်ဆုံးအချိန်ပိုးပန်းဖို့စူးစမ်းတဲ့အခါမာဂါလီကသူမရဲ့ချစ်သူဖျက်ကွဲဆဲတဲ့အလောရဲ့အတိုးကောက်နဲ့မိတ်ဆက်ပေးပါတယ်မာဂါလီကအမျိုးသားတွေကိုစိတ်မဝင်စားတာကိုသိလိုက်ရတဲ့အတွက်ဒရစ်ချက်ချင်းလက်လျှော့လိုက်ပါတယ်အိမ်ကထွက်ခွာရလမ်းမှာသူကအတန်ဖန်းဆက်ကိုအီဘွန်စီပြန်ပေးပြီးမာဂါလီအကြောင်းလိန်ပြောပြီးသူ့ကိုဆန်းနောက်ခဲ့တယ်အတွက်အီဘွန်ကိုဆက်လိုက်ပါသေးတယ်အပြန်လန်နေနဲ့သူမကဒရစ်အစပြုခဲ့တဲ့လိန်အလုံးသမားဖိုင်ကိုပြန်ပေးရသူရွေးချယ်ခဲ့တဲ့ဓာတ်ပုံကအဲ့ဒီထဲမှာဝတ်ထားတာကိုတွေ့ရလို့စိတ်ပြတ်သွားပါတယ်ဒရစ်ကဖိုင်ကိုလွှင့်ပစ်လိုက်ပေမဲ့ဓာတ်ပုံကိုတော့သူပဲတင်ထားလိုက်ပါတယ်အပြင်ရောက်တဲ့အခါအဝင်ဝကိုပိတ်ရထားတဲ့ကားတစ်စီးကိုထပ်မံတွေ့ရလို့သူအဲ့ဒီမှာအလုံးမလုံးတော့ပေမဲ့ကားရွှေ့ဖို့ပြောပါတယ်အာဒါမာကဒါကိုပြောတဲ့အခါဒရစ်ကဒါဟာမူဝါဒကိစ္စဖြစ်တယ်လို့ဆိုပါတယ်နိုင်နေငယ်ကြာမှာညီကိုနှစ်ယောက်ကအမေဖြစ်သူကိုဘူဒါယုံမှာတွားကြိုကြပြီးအိမ်မှာတော့ဖိလစ်ကပြင်းစရာကောင်းပြီးအေးဆက်ဆက်နိုင်တဲ့လူနာထင်းတဲ့နဲ့ပထမဆုံးအချိန်အတူတူထမင်းစားနေရကတလုံးမှမစားဘဲထားခဲ့ဖို့ဆုံးဖြတ်လိုက်ပါတယ်ဤပုံကဥယျာဉ်မှုနဲ့ချင်းတွေ့နေတာမို့ဒါကိုစူးမဲ့သူလည်းမရှိပါဘူးရက်တွေကုန်လွန်လာတာနဲ့အမျှဒရစ်ကသူ့ဘဝဟောင်းနဲ့ပြန်ရောက်သွားပါတယ်သူငယ်ချင်းဟောင်းတွေနဲ့ပြန်လဲချိန်ဖြုံးပြီးတန်တရားဖြစ်ဖွယ်ကားပေါ်ကလူတွေကိုအာဒါမာကိုနောက်မနှောက်ယှက်ဖို့ပြောပါတယ်သူအတွေ့အကြုံမလုံလောက်တဲ့အင်တာဗျူးတစ်ခုကိုသွားတဲ့အခါဖိလစ်စီမှာအလုပ်လုပ်တုန်းကရရှိခဲ့တဲ့အမှုပညာဘ ഹു တုတအားလုံးကိုသုံးပြီးသူ့ကိုယ်သူလက်တွေ့ကြသူလို့ခေါ်ကအလုပ်ရှင်ကိုတင်သွင်းနိုင်ခဲ့ပါတယ်ဒါကြောင့်သူကားတိုင်ပါအလုပ်ရရှိသွားပါတယ်ဖိလစ်ကတော့လူနာထင်းတစ်ကိုဆက်ပြီးသဘောမကျပဲအမြဲတမ်းစိတ်အောင်နေပါတယ်ညတညမှာသူ့ရဲ့ဒိုဆွေဗီအေတီအေဝေဒနာအတွက်အိမ်ထဲကဘသူ့အကူအညီကိုမှညှင်းဆန်နေတာကြောင့်ဤပုံကဒရစ်ကိုဖုံးဆက်ပြီးလာဖို့အကူအညီတောင်းပါတယ်ဒါကြောင့်ပဲသူတို့ဟာဇလန်းဆက်ကအခြေအနေဘိုးဖြစ်တဲ့ရဲတွေကသူတို့နောက်ကိုအရင်လိုက်ပြီးဆေးရုံကိုလမ်းပြလိုက်ပို့ပေးတဲ့အခြေအနေကိုရောက်ရှိသွားတာပါအဲ့ဒီစုံစမ်းမှုလေးပြီးနောက်ဒရစ်ကဖိလစ်ကိုကန်းချေစီမောင်းနှင်ခေါ်ဆောင်သွားပြီးပင်လယ်ပြင်မြင်ကွင်းကဖိလစ်ကိုစိတ်တည်ငြိမ်စေခဲ့ပါတယ်အချိန်တန်ကြာပြီးနောက်ဒရစ်ကဖိလစ်ရဲ့အလွန်မင်းရှည်ရနေတဲ့မုတ်စိတ်မွေးတွေကိုပြုပြင်ပေးပြီးနေ့လည်စာစားဖို့စားတော့ဆိုင်တစ်ခုကိုခေါ်သွားပေမဲ့သူအတူမနေခဲ့ပါဘူးအကြောင်းကတော့ဒီနေ့မှာဖိလစ်ကိုအဖော်ပြုပေးမဲ့တခြားသူတယောက်ရှိနေလို့ပါဒရစ်ကသူ့ကိုကန်ကောင်းပါစေလို့ဆူတောင်းပေးပြီးမထွက်ခွာခင်မှာသူ့ရဲ့ဦးကိုနောက်ဆုံးမှပြန်ပေးခဲ့ပါတယ်ဖိလစ်ကတယောက်တည်းကြံခဲ့တဲ့အပေါ်စိုးရိမ်နေတော့မှပဲသူ့ရဲ့ချင်းတွေ့ပေါ်အီလီယိုနိုရောက်ရှိလာပြီးဖိလစ်ကိုတွေ့ရတဲ့အတွက်ဝမ်းသာနေကပြီးတက်ကူလာထိုင်ကိုလည်းလုံးဝစိတ်ထဲမထားပါဘူးစိတ်ဝင်စားဖို့ကောင်းတဲ့ရုပ်ရှင်ဒီကက်တွေကိုဆက်လက်ကြည့်ရှုရအောင်ကောက်လေးကို follow လုပ်သွားဖို့မမေ့ခဲ့နဲ့နော်